อารมณ์มึงลาบ้าดีวิดีโอมาจะน้องเมียวไปชนะนี่อ่ะเนาะเชิญรู้ Excel มาเนาะ Excel sheet ทุกคู่เนี่ยทุกคู่ดี data တွေကိုဆက်တွေ့ပြီးတော့มาလိမ့်ချိတ်တဲ့နေပဲဖြစ်ပါတယ်အခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ sheet 2มาပေါ့เนาะဒီ sheet 2มาကျွန်တော်တို့ဒီเสียชื่ออ่ะแล้วดีเสียโกนาวชื่อดีมาแล้วจรเราตั้วไปแล้วมากูอยู่พอปะขึ้นเลยรู้สิดีมาเปลี่ยนดีมาเปลี่ยนไล่ตาเนี่ยดีชื่อนอกแท้ชื่ออดิมาหมดเนาะอะมาแล้วจรเราเปียงนี่ตั้วซิขึ้นเลยสรุปရှင်เนาะคือโหမျိုးชื่อทุกคนทุกคนโฉกทายมาဖြစ်ပါတယ်แล้วခုดาโกจรเราอะยองထိထားလိုက်มั้ยအနေအောင်ထိထားလိုက်မယ်။တောက်ကြတော့ကျွန်တော်တို့အစိမ်းရောင်ခြေလိုက်မယ်။ဟုတ်ပြီဒီအနေအစိမ်းရောင်မှာเนาะအနေရောင်မှာရှိတဲ့ data တွေကိုဒီအစိမ်းရောင်ရှိတဲ့မှာတွားပြီးမှကိုချလိုက်မယ်ဆိုလို့ရှိရင်ကျွန်တော်လည်းစချင်တဲ့နေရာမှာเนาะကိုစချင်တဲ့နေရာမှာအဲ့တော့ပထမဆုံးဒီမှာကျွန်တော်တို့ညီမျှချင်း equal to ချလိုက်မယ်။ညီမျှချင်းချပြီးလို့ရှိရင်အဲ့တော့ရှိအနီရောင်ကိုသွားမယ်เนาะကိုယူချင်တဲ့ data ရှိတဲ့နေရာသွားမယ်လို့ရှိရင်ဒီ sin ဆိုတဲ့နေရာကို click လုပ်လိုက်မယ်เนาะဒီနေရာမှာစမှာဆိုတော့ဟုတ်ပြီဒီနေရာမှာစမှာဆိုတော့เนาะဟုတ်ပြီဒါဆိုရင်အဲ့လိုမျိုး slide လုပ်ထားပြီးပြီဆိုရင်အဲ့ဒီမှာပဲကျွန်တော်တို့ enter နှိပ်လိုက်မယ်ဒါဆိုရင်သူကအနီရောင်မှာအနီရောင် shitစင်မှာ slide လုပ်ပြီးတော့မှ enter ချလိုက်တာသူကတခါတည်းအစင်းရောင်ပြန်ပြီးမှသူကလည်းသူအစင်းရောင်ပြန်သွားလိုက်တယ်ဟုတ်ပြီဒီအစင်းရောင်စင်မှာနေလို့ရှိရင်ဒီမှာ formula bar မှာเนาะ formula bar မှာကျွန်တော်ဒီမှာတွေ့ရတယ် shift 1 2ရဲ့เนาะဒီ b2 ပေါ့เนาะ b2 ဖြစ်တယ်ဆိုပြီးတော့မှသူဒီမှာညင်ပြထားတယ်ပေါ့เนาะဒီမှာ shift 1ရဲ့B2 เนาะ B2 ဖြစ်တယ်ဆိုလို့ရှိရင်ဂျန်တဲ့ data တွေကိုကျတော့ဟို like ကိုဆ iam လို့တော့ဘူးเนาะတခါတည်းဆွေးချလိုက်ရုံဘလောက်ထိရှိလဲဆိုတော့ဟာဒီ0ပေါ်နေဟာเนี่ยတော့မရှိတော့0ပေါ်နေဟာပြန်ဖြတ်လိုက်မယ်45ဒီရှိရပါတော့ဟုတ်ပြီ0ပေါ်နေတာမရှိတော့ဘူးဆိုလို့ရှိရင်ကျွန်တော် sin ကိုကူးပြီးသွားပြီဆိုလို့ရှိရင်ဒီဘက်ပြန်လာမယ်ဒီဘက်ပြန်လာမယ်ဟုတ်ပြီဒီမှာလဲကျွန်တော်တို့အမှန်ပေးငွေဒီ0ဆိုတာမရှိတော့ဒီမရှိလို့0ပေါ်လာဆိုတော့ဒါဖြတ်လိုက်မယ်ဟုတ်ပြီဆိုတော့ဒီနေရာที่ปะเนาะဒီနေရာที่ကျွန်တော်တို့ယူလိုက်မယ်ဒါတွေကိုပြန်ချိန်လိုက်မယ်ဟုတ်ပြီကျွန်တော်တို့อ่ะဒီအခုဒီအဝါရောင်ပြထားမှာเนาะဒီမှာအဝါရောင်ပြထားတဲ့နေရာမှာကျွန်တော်တို့ဒီနန်းကြီးဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာပြောင်းကြည့်လိုက်မယ်အစင်းရောင်အနီရောင်ရှစ်မှာပြောင်းကြည့်လိုက်မယ်5000ဆိုပြီးတော့မှအစိမ်းရောင်မှလည်း5000ပြောင်းသွားပြီเนาะဒီလိုမျိုးပုံတူကိုချလို့ရပါတယ်ဆိုတော့ဒီလိုမျိုး sheet တစ်ခုထဲမဟုတ်ဘူးねဒီ sheet တစ်ခုရဲ့ data ချက်တွေကိုနောက် sheet တွေမှာလည်းပဲကျွန်တော်ညီများချင်းထူပြီးတော့မှဒီလိုမျိုးလိမ့်ချိတ်ပြီးတော့မှကိုချလို့ရပါတယ်ဒါဆိုရှင်ကျွန်တော်တို့ sheet တစ်ခုနဲ့တစ်ခုကြားမှာဒီ data တွေကိုချိတ်ဆက်တဲ့နေပဲဖြစ်ပါတယ်အားလုံးကိုချေစွတ်တင်ပါတယ်